အခက်တွေနဲ့မခဲပါစေနဲ့ဘဝမှာအခက်ခဲတွေဘလောက်ပဲကြုံကြုံအခိုက်အတန့်ပဲဆိုတဲ့အချက်ကိုမမေ့ပါနဲ့အခက်အခဲဆိုတာတသက်တွဲနေတာမှမဟုတ်တာမတုံမလို့ရင်ဆိုင်နိုင်ဖို့ကအဓိကပါပဲတည်ခြင်းလောက်အောင်ဖြစ်နေတဲ့အခက်ခဲဆိုရင်လည်းရင်ဆိုင်ရမှာပဲပေါ့တည်လိုက်လို့လည်းပြီးသွားမှာမှမဟုတ်တာတည်ရင်ပြက်ပြီလို့ထင်ရပေမဲ့တန်တရာကတော့ပြက်မှာမဟုတ်ဘူးလေအခက်ခဲကိုကြော်လာနိုင်ဖို့ဆိုရင်စိတ်တက်ခိုင်မာဖို့လိုတာပေါ့တုံလို့ခံစားနေတဲ့စိတ်ဟာအသေးအဖွဲအခက်ခဲလေးကိုတောင်ရင်ဆိုင်နိုင်ဖို့မလွယ်လှပေဘူးရင်မဆိုင်နိုင်ရင်ကြော်လွှားဖို့လည်းမဖြစ်နိုင်ဘူးပေါ့မကြော်လွှားနိုင်ရင်အခက်ခဲကကိုယ့်ကိုအနိုင်ယူသွားမှာပဲလေအခက်ခဲကအခက်အခဲကိုပို့ပြီးတူးစေမှာပါပဲအဲ့ဒါဆိုရင်ကိုယ့်စိတ်ကပို့ပြီးအကြပိုင်းကိုရောက်သွားစေတော့တာပေါ့ဘယ်အလုံးမဆိုဘယ်ကိစ္စမဆိုစကားစကားတော့အခက်ခဲဆိုတာရှိနေမှာပဲမဟုတ်လားလုံနေရင်လည်းအခက်ခဲဆိုတာကြုံနေရမှာပဲလေဘဝဆိုတာမွေးလာကလေးကအခက်ခဲနဲ့မွေးလာရတာပါလူလောကရောက်တော့လဲကလေးဘဝကလေးကအခက်ခဲတွေနဲ့ချီစခဲ့ရတာပဲလေမွေးကင်းစကလေးဘဝထိုင်ဖို့လဲခက်ခဲရက်ဖို့လဲခက်ခဲစားဖို့လဲခက်ခဲလမ်းလျှောက်ဖို့လဲခက်ခဲနေတာပဲမဟုတ်လားတဖြည်းဖြည်းလေ့ကျင့်ရင်းနဲ့ပဲဒီအခက်ခဲတွေကိုကျော်လွှားတာကျော်လွှားသွားကြတာပဲလေအရေးကြီးဆုံးကအလေးအကျင့်တွေမကြဖို့ပါပဲလဲသွားရင်ပြန်ထကြသွားရင်ပြန်တက်ရှုံသွားရင်ပြန်ယုံအပြုံးမပြည့်ရှိဆက်ဖို့ပါပဲဘလောက်ခက်ခဲတဲ့ကိစ္စဖြစ်ပါစေအဖြေကတော့ရှိနေတာပါပဲအချိန်တန်တော့လည်းပြီးသွားတာပါပဲအခက်ခဲချာမှပြရာခက်ပြီးမမားဖို့ပဲလိုပါတယ်ကိစ္စတိုင်းမှာအကြောင်းအကျိုးဆိုတာရှိနေတာပါပဲအခက်ခဲဆိုတာအကျိုးတက်ရောက်မှုတစ်ခုပါပဲသူ့ရဲ့အကြောင်းတရားကိုစင်ကျင်ပြင်ဆင်တင်တာပြင်ဆင်နိုင်ရင်နောက်ထပ်ဖြစ်လာမယ့်အကျိုးသက်ရောက်မှုကအကောင်းဘက်ကိုပဲရောက်လာမှာပဲပေါ့အဆိုးနဲ့အကောင်းဟာတခုတည်းတသမတ်တည်းမရှိနိုင်ဘူးလေဗုဒ္ဓအဆိုးမှသီလသမာဓိပညာဒီသုံးပါဟန်ချက်ညီအောင်သာကြိုးစားပွားလိုက်စမ်းပါအခက်ခဲဆိုတာအေးအေးဆေးဆေးလေးကြော်သွားကြော်လှသွားမှာအမှန်ပါပဲအခက်ခဲတွေကြောင့်အခက်ကြောင့်အခဲတွေမဖြစ်ရအောင်သီလကိုလုံအောင်ထိန်တိတိငြိမ်ငြိမ်သမာဓိကိုစောက်တည်အသိဉာဏ်လေးနဲ့ဆင်ခြင်သီလသမာဓိပညာကိုသာလင်လက်တွေ့ဘဝထဲမှာဟန်ချက်ညီအောင်ကြိုးစားနိုင်ရင်ဘလို့အခက်ခဲမျိုးမဆိုကြော်လွှားသွားမှာအမှန်ပါပဲလေအခက်ကအခဲမဖြစ်ပါစေနဲ့